မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်ဝင်စီစဉ်မှာကြိုဆိုပါရစေ။ကျွန်တော်ဝီဖြိုးပါ။လန်ဒန်မြို့မြန်မာပန်မတ်နေမှာဆရာနာသိမ့်မှုကိုစတင်တဲ့တမတ်ကြီးဟောင်းဦးကျော်စွာမင်းဆက်လက်နေထိုင်နေတဲ့အတွက်မြန်မာပန်ရုံးကိုလက်ရှိထိန်းချုပ်ထားတဲ့စစ်ကောင်စီဘက်တော်သားတွေကဗြိတိသျှရဲတပ်ဖွဲ့ကိုတိုက်တန်းထားပြီးပန်မတ်နေကိုထိန်းချုပ်နိုင်ဖို့ရာလှုပ်ဆောင်နေပါလေ။အခုလတွေမှာပဲဦးကျော်စွာမင်းဟာရဲတပ်ဖွဲ့ရဲ့မင်းမြန်းချက်တွေကိုတွားရောက်ဖြေဆိုခဲ့ပါလေ။ဦးကျော်စွာမင်းဟာပန်မတ်နေထဲမှာကျူးကျော်ဝင်ရောက်နေထိုင်နေတဲ့ဆိုတော့စစ်ကောင်စီမြန်မာပန်ရုံးရဲ့တိုက်တန်းချက်ဟာအမှုမြောက်လားမမြောက်ဘူးလားတရားရုံးတင်ကြားနာစစ်ဆေးမှလားဆိုတော့ကိုဗြိတိန်ရဲ့ရှေ့နေချုပ်ကဆုံးဖြတ်ချက်ချပေးမှဖြစ်ပါတယ်။အဲ့ဒီဆုံးဖြတ်ချက်ဟာဥပဒေနဲ့ကိုက်ညီဖို့လိုသလိုဗြိတိန်ရဲ့မြမရေးမူဝါဒနဲ့လည်းစီရော်ညီညွတ်ဖို့လိုတဲ့ဆိုတဲ့စော်ဝမှုတွေရှိနေပါတယ်။ဦးကျော်စွာမင်းကရောဘလို့အခြေခံအကြောင်းတွေနဲ့မှန်မှန်နေမှာဆက်လက်နေထိုင်နေတာပါလေ။သူ့အနေနဲ့ဒီအိမ်နဲ့ပတ်သက်လို့ဘာဆက်လုပ်သွားမယ်ဆိုပြီးရည်ရွယ်ထားတယ်ဆိုတာပြီးပေါ့မင်းဒီတိုက်တန်းချက်အမှုလမ်းကြောင်းပေါ်မှာအပေးစိတ်ပုံသက်ရင်းမှာပဲမြန်မာပန်မတ်နေအိမ်ကိစ္စကနေတဆင့်ဗြိတိန်ရဲ့မြမအရေးမူဝါဒဘလို့ရှိနေလဲဆိုတာတွေအထိဒီတစ်ပတ်ကြဲကြဲပြက်ပြက်ဆွေးနွေးသွားဖို့ရှိပါတယ်ဒီတစ်ပတ်ပုံဝင်ဆွေးနွေးကြသူတွေကတော့ကာယနယ်ရှင်ကိုယ်တိုင်ဖြစ်တဲ့တမကြီးဟောင်းဦးကျော်စွာမင်းနဲ့ဒီအမှုကိစ္စမှာဦးကျော်စွာမင်းဘက်ကရက်တီကူညီပေးနေတဲ့တော်ဝင်ခံမှုရှိစေရေးမြန်မာ project အဖွဲ့မက်ပြအမှုဆောင် director Christopher Gunness တို့ဖြစ်ပါတယ်။အခုပထမဆုံးအနေနဲ့ဦးကျော်စွာမင်းခင်ဗျာ British ရဲတပ်ဖွဲ့ရဲ့မင်းမြတ်မှုကိုတွားရောက်ဖြေဆိုခဲ့တဲ့အဖြစ်ပျက်စီအခုနှစ်တွေအတွင်းဘယ်လိုရောက်ရှိလာခဲ့သလဲဆိုတော့ကိုခြုံငုံပြီးပြောပြပေးပါလားခင်ဗျာ။ဟုတ်ကဲ့ကျွန်တော်လည်းပြောတော့ပြောထားပြီးသားပါပဲ။ဒါပေမဲ့ထပ်ပြီးတော့ဟိုပြန်ပြီးတော့အချင်းချုပ်လေးပြောပါမယ်။အဲ့တော့ဟိုတာယောကနေစပြီးတော့ကျွန်တော်ထွက်လာပြီးတဲ့နောက်ပိုင်းမှာ DAO April 2021 April 7ရက်နေ့ကနောက်ပိုင်းမှာကျွန်တော်ဒီရင်ဖယ်ခိုင်းနေ။အဲ့ဒါကတော့တန်ယုံကစာရည်နိုင်ရင်ဝီယုံကစာရည်ဖယ်ခိုင်းတာပေါ့နော်။အဲသို့တော့ကျွန်တော်ကလည်းအဲဒီကလည်းဥစ္စာပေါ့နော်ကျွန်တော်အစင်းသက်ကလည်းဘာမှမဖြစ်သေးဘူးဘလုံးကလည်းမတုံ့ပြန်နိုင်ဘူး။သို့တော့မေလ4ရက်နေ့ကျမှပဲကျွန်တော်တို့ Peterson Peters Law Firm မှာနေပြီးတော့ဒီအိမ်ကကျွန်တော်နေနေတယ်။အဲတရားဥပဒေရနောက်ရှိလို့ရှင်ရည်ရွယ်ခံမယ်စာကျွန်တော်စပို့လိုက်တယ်မေလ4ရက်နေ့။အဲအဲ့နောက်ပိုင်းမှာကျတော့တန်ယုံကတော်တော်လေးကိုအဲသူတို့လည်းဟိုဆက်ပါတော့တရားဥပဒေကရင်ဆိုင်မယ်ဆိုသူတို့သိသွားတာအဲ့တော့အဲ့ဒီကစပြီး2021ပြီးသွားတဲ့နောက်ပိုင်းမှာကျတော့အဲဒီလိုပဲအင်ရှိကိုလာပြီးတော့ကြည်တာတို့နောက်ဆက်တာတို့လူစုလူဝေးနဲ့လာပြီးတော့ကျွန်တော်ချင်းယောက်ကြတို့နောက်တကကလေးတွေကြောင်းသွားပါသွားလိုက်ပြီးတော့ဟိုဗိုလ်လီလောက်တာတို့လုတ်တယ်အဲ့တော့လည်းကျွန်တော်ပလစ်ကိုသတင်းပို့ထားတယ်အဲ့တော့နောက်ပိုင်းမှာ2022မှာကျတော့ကျွန်တော်ကအဲဂျူလလောက်မှာတန်ယုံကနေပြီးတော့သူတို့ law firm တခုနဲ့စကားပြောနေပြီအဲကျွန်တော်ကိစ္စကိုသူတို့တရားဥပဒေကအရေးကြီးမယ်တိုင်ပင်နေကြပြီအဲတော့ချင်းဝင်းကအဲသူ diplomatic immunity ယူပြီးတော့ yes ကမှသွားပြီးတော့အစ်စ်ခံနေပါရင်ကျွန်တော်တို့အဲ့ဒီတရင်ကိုနေပြီးတော့ကျွန်တော်ရတယ်အဲတော့အဲ့ဒီနောက်ပိုင်းမှာ2022ဒီဇင်ဘာလမှာအဲဒီဇင်ဘာ24ရက်နေ့မှာအိမ်မှာဆာလာကတ်တယ်ဒီဟာကတန်ယုံအိမ်ဖြစ်တယ်ကျွန်တော်ဖယ်ခိုင်းနေပေါ့နော်အဲဘာလို့ပြောရလဲဆိုရင်သူတို့ကFCDO officer စာစာအောင်သူတို့ရအောင်သူတို့ကစီမံလိုက်တာပေါ့အဲ့စာပါလဲဆိုတော့ FCDO officer ဒီအိမ်ဒီတန်ယုံကတက်ဆိုင်နေအိမ်ဖြစ်ပါတယ်အဲဆိုပြီးတော့စာဥစားအောင်သူတို့ထုတ်ပေးလိုက်တယ်အဲ့တော့ FCDO officer လည်းဒါတမင်တက်ရည်ရတာလားသူတို့ရဲ့လုံလုံလုံနေရလောက်တာလားတော့မသိဘူးဒါပေမဲ့သူတို့ထုတ်ပေးလိုက်တော့ဟိုတန်ယုံကဒါကိုအခွင့်ကောင်းယူပြီးတော့ကျွန်တော်တို့တရား FCDO officer ဒီလိုဖြစ်နေပြီမင်းစင်တော်စုလာပြောတော့အဲ့ဒါကကျွန်တော်တို့လည်းစာစာထပ်ပြီးတော့ Peterson ပြီးတော့ထပ်ထုတ်လိုက်တယ်နောက်တခါဂျူလပေါ့2023ဂျူကျတော့တခါအဲပရိတ်ကလာတယ်လာပြီးတော့ကျွန်တော်အင်ရှင်မှာဆလာပြီးတော့ကျွန်တော်ပဲလက်ခံလိုက်ကျွန်တော်အဲ့စာထဲမှာတော့ကျွန်တော်ကိုအင်တာဗျူးလုပ်ချင်တယ်အဲဒါသူတို့ကဒီလိုမျိုးဖြူကျော်နေတာဟုတ်လားမဟုတ်လားဆိုတော့သူတို့စစ်ဆေးချင်တယ်ပေါ့နော်အဲ့တော့ကျွန်တော်လည်းကောင်းပါပြီကျွန်တော်လည်းဟိုစာပို့ပေါင်းကူညီတဲ့အနေနဲ့ကျွန်တော်တော့သွားပြီးတော့ကျွန်တော်လည်းတွေ့ခဲ့ရပါတယ်ပလီနဲ့ဟုတ်ကဲ့အဲ့တော့ဟုတ်ကဲ့အဲ့ဒီနောက်ဆုံးတွေ့ခဲ့တဲ့ရဲနဲ့ဒီအင်တာဗျူးကဒီလ15ရက်နေ့ပေါ့နော်ဟုတ်ကဲ့အဲ့ဒီ interview မှာရဲဘက်ကနေပြီးတော့ဘယ်လိုငယ်ပယ်မျိုးတွေမှာသူတို့အာရုံစိုက်ပြီးတော့မေးခွန်းတွေမေးလဲ။သူတို့မေးခွန်းတွေကတော့အစုံပါပဲ။ဟိုကျွန်တော်ဘယ်တော့ဒီအိမ်မှာနေလဲ။ဟိုဘာဒီအဲဘယ်လိုခံစားရလဲ။အလုပ်ကထုတ်လိုက်တော့နောက်တခါဘာယူရခြင်းနဲ့နေရလဲ။အဲဘယ်သူရကျွန်တော်အလုပ်ထုတ်ပြီးတော့တိလာ။နောက်ရှေ့ဘာဆက်လုပ်မှာလဲ။စသဖြင့်ပေါ့နော်။နောက်ဒီအိမ်မှာဘယ်သူနေကြလဲ။နောက်တခါကျွန်တော်
ဘဒူရီယာတန်ရောလူတွေကဘလို့နှောက်ရက်လဲအဲအစသဖြင့်ပေါ့နော်အဲ့ဒါမျိုးတွေဟိုမေးပါတယ်အဲ့တော့ကျွန်တော်တို့ရဲ့မေခွန်းတွေရဲ့ဒီဥတီချက်ကိုကြည့်ရင်ဘာလို့တို့ကနေပြီးတော့ကျွန်တော်ဟိုအဓိကစုံစမ်းစစ်ဆေးနေတာဆိုပြီးတော့ဥကြော်တော်မင်းနားလည်သဘောပေါက်ပြီပါလားဟောတို့ကဒီလိုပါဟိုဥစားပေါ့နော်တန်ရောကလည်းခုနပြောတဲ့အဲအထောက်ထားနေမှာနဲ့တိုင်တော့ပလိကလည်းဒါကတို့မှာတာဝန်ရှိတယ်တို့မှာစုံစမ်းစစ်ဆေးရမယ်ဆိုတော့တာဝန်ရှိတယ်နည်းတို့လာတာပါအဲ့တော့ဒီဟာကတော့ညာစဘူးမြောက်မြောက်ပြီးတော့သူတို့စဉ်းစားရမှာပေါ့လေဟုတ်ကဲ့ဥကြောတော်မင်းရဲ့ရှေ့နေကဘလို့အကြံဉာဏ်ပေးလဲဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဥပဒေကြောင့်အရဘာဖြစ်နိုင်မယ်ရှိတယ်ဆိုပြီးတော့ဘလို့များနားလည်ထားရတယ်ခင်ဗျအော်ဒါတော့သူကတော့ဥပမာစမှမစသေးတာစုံစမ်းစစ်ဆေးရအစီအမံရှိတော့ဘလို့ကြာမလဲမလဲမသိသေးဘူးနောက်တခါအဲရှေ့နေဖွဲ့ရလဲသူတို့ကလည်းကျွန်တော်ကိုအကြံပေးတာကတော့ဟိုပါပေါ့နော်သူတို့ဟိုပြောတဲ့အတိုင်းပါပဲဒါအတော်နီဂျန်နရယ်ရဲ့consent လို့ရပါညာပြောတယ်သို့တော်လည်းပဲအဲ့တော့သူတို့ကတော့ဒီရက်ပို့ပြီးတော့ကျွန်တော်တိတ်များများဆဆတော့မပြောဘူး။ဘာလို့ဆိုတော့ဒီနေရာကြီးကဆက်လို့မယ့်အလုပ်တွေကအဲကျွန်တော်တို့အများကြီးရှိရင်လည်းရှိလာမှာပေါ့နော်။ဒါကြောင့်မို့ပါ။ဟုတ်ကဲ့အခုနကပြောတဲ့ attorney general ရဲ့ consent လို့ရဆိုတာဒီတိုင်းပြည်ရဲ့ဟိုရှေ့နေကျုပ်ရဲ့သဘောတူညီမှုကိုတောင်းခံပြီးတော့အမှုဖွင့်မလားမဖွင့်မလားဆိုတာဆုံးဖြတ်သွားမယ်ဆိုတာဒီ UK မှာရှိတဲ့ရဲနဲ့တရားရေးဌာနရဲ့တာဝန်လို့ဆိုလိုတာလားခင်ဗျ။ကျွန်တော်သိရတော့ကတော့တမန်ကိစ္စဆိုလို့ရှင်တော့တို့ရတို့ပြီးပါတယ်။တရားဒီအမှုကနိုင်ငံရေးနဲ့ပတ်သက်လာတဲ့အမှုဆိုတော့အတော်နဲ့ဂျန်တော်ရှိတို့ရဆက်ပြီးတော့တင်ရမယ်တူတယ်။ကျွန်တော်တို့အဲ့လိုပဲဟိုထင်မြင်ယူဆပါတယ်။အဲ့တော့ခုချိန်ထိအောင်တော့ရဲရနေပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့နောက်တစ်ဆင့်ဘာလုပ်သွားမယ်ဆိုတော့ကိုယ်တိုက်ရိုက်ပြောတာမျိုးမရှိသေးဘူးလားခင်ဗျ။မရှိပါဘူး။ကျွန်တော်လည်းရဲကိုပြောလေကျွန်တော်ဟိုခီးရိုက်သွားလို့ရလား။အဲကျွန်တော်ဘာလုပ်လို့ရလဲ။ကျွန်တော်သွားလို့ရတယ်။တို့ကဥပါပါပဲ။ဘာမှဟိုကျွန်တော်ကိုမသွားဘူးမလားဟိုရှိပါဘူး။ကျွန်တော်လည်းပြောခဲ့သေးတယ်ဒီဟိုလည်းဟိုကြည်ထားပေးပါတို့ကြာဟဲ့လားကျွန်တော်တို့တခုဖြစ်တယ်ဆိုလို့ရှိရင်ခင်ဗျားတို့ဟိုကူညီမရမယ်အရင်တော့လည်းကျွန်တော်တို့ကသတင်းပို့တော်တွေအများကြီးရှိတယ်တို့လည်းဒါကိုတို့ကနားလဲပါတယ်လက်ရှိမှာဟိုဒါဆိုရင်ဥကြောင်မင်းတို့မိသားစုဟိုဘယ်လိုတွေ့ကြုံနေရလဲခင်ဗျားခုနကနှောက်ရက်တယ်လို့စောင့်ကြည့်တယ်ဆိုတဲ့ကိစ္စမျိုးတွေကဆက်လက်ပြီးရှိနေတာအာဒါကတော့တို့လို့ပဲလေဒါကတော့တို့တာဝန်ပေးတာတော့တို့လို့အောင်ပေါ့တို့ကဟိုမနေ့ရုံသွားရင်ဖြတ်သွားတယ်ညနေရုံသွားရင်ဖြတ်သွားတယ်အချိန်ကျရင်လာကြည့်တယ်စာကတ်ချင်းကားနဲ့ပတ်တယ်တခါကျရင်ဒီမှာလာပြီးတော့အိမ်မှာလာတဲ့ဧည့်သည်တွေကိုသူတို့လိုက်ပြီးတော့ကြည့်တယ်ဆေးမှတ်တယ်ဒါပါပဲဒါကတော့သူတို့လုပ်ပဲလေကျွန်တော်ကတော့ဒါနှစ်နှစ်ကျော်သုံးနှစ်လောက်ရှိနေတော့ကျွန်တော်တကယ်တော့မထူးကြတော့ပါအခု Chris Gunness ကိုမေးပါမယ်မြန်မာပြန်မှတ်နေကိစ္စဟာအခုဆိုရဲရလဲစုံစမ်းမှုတွေလုပ်ပြီးတော့ဥပဒေကြောင့်ဆိုင်ရာလုံထုံးလုံနည်းတွေအတိုင်းဆက်သွားနေတယ်လို့ကျွန်တော်နားလည်ထားပါတယ်ဒါဟာပါမန်နေပိုက်ဆိုင်မှုအငင်းပွားတဲ့ကိစ္စတဲ့မကပိုးနေလဲဆိုတော့ထင်ရှားပါလေဒီတော့ခရစ်ရေအခြေခံအကြောင်းဆုံးအချက်အနေနဲ့လန်ဒန်မြို့မြန်မာတန်ယုံကိုလက်ရှိချင်းချုပ်ထားတဲ့နေပြည်တော်စစ်ကောင်စီကိုကိုယ်စားပြုသူတွေအနေနဲ့အခုလိုအမှုမျိုးလုပ်နိုင်မှုရာသူတို့မှာ legal ground လို့ခေါ်တဲ့ဥပဒေကြောင်းဆိုင်ရာအခြေခံအချက်ရှိပါသလားခင်ဗျာ Not at all I think it's very clear that the British government position လုံးဝမရှိပါဘူးဗြိတိရှ်အစိုးရရဲ့မြန်မာအရေးမူဝါဒကရှင်းပါတယ်စစ်တပ်ကဒီကြောပြန်အာဏာသိမ်းမှုကြိုးစားတာဟာဥပဒေနဲ့မညီတဲ့လုပ်ရက်တရားမဝင်တဲ့လုပ်ရက်အဖြစ်နဲ့သတ်မှတ်ထားပါတယ်အဲ့ဒီလုပ်ရက်အပေါ်ဗြိတိန်ကပြစ်တင်ရှုတ်ချပါတယ်အာဏာသိမ်းမှုကိုရှုတ်ချတယ်ဆိုတဲ့အဓိပ္ပာယ်ကအာဏာသိမ်းမှုကိုခေါင်းဆောင်တဲ့စစ်ကောင်းဆောင်ကိုကိုစားပြုနေသူတွေကိုစားပြုမှုတွေအားလုံးအပေါ်ပြစ်တင်ရှုတ်ချတာပဲဖြစ်ပါတယ်2021ဖေဖော်ဝါရီဖြစ်ရက်အပေါ်မှာအဲ့ဒီချိန်တုန်းကဗြိတိန်ရဲ့နိုင်ငံသားရေးဝန်ကြီးဖြစ်တဲ့ဒေါမီနစ်ရပ်ကလည်းပေါ်ပေါ်ထင်ထင်ပဲဆန့်ကျင်ကန့်ကွက်ခဲ့ပါတယ်ဒီနောက်ပိုင်းမှာလည်းပြည်တွင်းအစိုးရရဲ့ရည်တည်မှုကပြောင်းလဲမသွားပါဘူး။နေပြည်တော်မှာအာဏာကိုချုပ်ကင်နိုင်ဖို့ကြိုးစားကြတဲ့စစ်ကောင်းဆောင်တွေစစ်တပ်နဲ့ပတ်သက်ဆက်ဆက်နေသူတွေစီးပွားရေးလုပ်ငန်းတွေအပေါ်မှာအေးအေးယူပိတ်ဆို့ပါရယ်ပြစ်ဒဏ်တွေချပါရယ်မြန်မာနိုင်ငံမှာတကြောပြန်အာဏာသိမ်းတဲ့လုပ်ရက်အပေါ်ကုလသမဂ္ဂမျက်နှာစာမှာလည်းကန့်ကွက်တာတွေပြစ်တင်ရှုံချတာတွေကိုတော်တော်လေးတက်တက်ကြွကြွနဲ့ရှေ့တန်းကဦးစီးဦးဆောင်လုပ်နေပါရယ်စစ်ကောင်စီဟာမြန်မာနိုင်ငံကိုကုလသမဂ္ဂမျက်နှာစာမှာကိုစားပြုခွင့်မရအောင်ညှဉ်းဆန်ခဲ့သူတွေတဲ့ပြစ်တင်လဲပါပါရယ်တချိန်တည်းမှာပဲအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့လည်းတွေ့ဆုံဆွေးနွေးတာတွေပြည်တင်ကလုပ်ပါတယ်။တော့ပြန်ပြီးချုပ်ရမယ်ဆိုရင်အခုတန်အမတ်နေအိမ်ကိစ္စဟာနိုင်ငံရေးအသွင်ဆောင်လာခဲ့ပြီးဆိုပါစို့တကယ်လည်းပဲဥပဒေကြောင့်ကိစ္စထက်ဆိုင်ရင်နိုင်ငံရေးရည်တည်မှုဆိုင်ရာကိစ္စဖြစ်လာနေတဲ့အခါမှာပြည်တင်အစိုးရအနေနဲ့ခုနကျွန်တော်ပြောခဲ့တဲ့သူတို့ရဲ့မြန်မာရေးမူဝါဒတွေကနေသွေဖီပြီးဒီအိမ်အမှုကိစ္စမှာစစ်ကောင်စီကိုကိုစားပြုသူတွေဘက်ကအလေးသားစီမလာအဲ့လိုဆိုရင်တော့ပြည်တင်အစိုးရရဲ့မြန်မာရေးဆိုင်ရာမူဝါဒနဲ့ဖြောင်းပြောင်းကြီးကွဲလွဲနေပါလိမ့်မယ်အခုဆိုရင်ဒီအမှုကိစ္စဟာရှင်းနေရုပ်စီကိုတင်မဲ့လမ်းကြောင်းစီကိုရောက်နေပြီဖြစ်ပါတယ်။လက်ရှိရှင်းနေချုပ်က Victoria Prentice ဖြစ်ပါတယ်။
ရှင်းနေဂျိုးဆိုတဲ့ယာရူကလက်ရှိအစိုးရရဲ့အစိုးရကက်ဘိနက်အဖွဲ့ဝင်ယာရူဖြစ်ပါတယ်အခုအဲ့ဒီနေရာကို Conservative Party ကိုကိုစားပြုပြီးပါလီမန်အမတ်အဖြစ်ရွေးခံထားရတဲ့ Victoria Prentice ကိုပေးထားတာပါရှင်းနေဂျိုးဆုံးဖြတ်ရမှာကဥကြော်စွာမင်းဟာတာမတ်နေအိမ်ထဲမှာကျူးကျော်ဝင်ရောက်နေထိုင်နေတယ်ဆိုတဲ့တိုင်တန်းချက်ဟာအမှုကိစ္စမြောက်မမြောက်ဆိုတာကိုဖြစ်ပါတယ်အမှုမြောက်တယ်လို့ဆုံးဖြတ်ရင်တရားရုံးတင်ကြားနာစစ်ဆေးသွားမှာဖြစ်ပြီးတော့အမှုမမြောက်ဘူးလို့ဆုံးဖြတ်ရင်တော့အမှုကိုတခါရဲပတ်လတ်ပေးလိုက်မှာဖြစ်တယ်လို့ရှေ့ဆက်ပြီးအလားတူအမှုမျိုးတိဆောက်လို့မရအောင်တဘာရဲပိတ်ဆို့လိုက်တာမျိုးအထိလုပ်နိုင်ပါတယ်တကယ်လို့အစိုးရအဖွဲ့ဝင်ရှင်းနေကြုတ်ဟာစစ်ကောင်စီရဲ့ကိုယ်စားလှယ်တွေကိုဆန့်ကျင်ပြီးအဆုံးဖြတ်ပေးမယ်အမှုကိုပါတဘာရဲပိတ်ဆို့လိုက်မယ်ဆိုရင်တော့ဒါပြတင်းအစိုးရရဲ့မြန်မာရေးဆိုင်ရာမူဝါဒနဲ့ကိုက်ညီတယ်လို့ပြောရမှာဖြစ်ပါတယ် there are some reports saying that ပြည်ကနေနှစ်ကဆိုရင်ဥကြော်စွာမင်းအနေနဲ့ဒီနေငါနေထွက်ခွာပေးဖို့ဗြိတိရှ်အစိုးရဘက်ကတိုက်တွန်းလာတွေလုပ်ခဲ့တယ်ဆိုတဲ့သတင်းတွေထွက်ခဲ့ပါတယ်အဲ့ဒီအချက်ကိုကြည့်ရင်ရောဗြိတိန်ရဲ့မြန်မာရေးမူဝါဒအပေါ်မှာဘလို့နားလည်နိုင်မလဲခရစ်စီ Well, I'd ask you to be guided by his response to that question because I'm not. ဦးကျော်စွာမင်းဘက်ကဒီမိကုံးကိုဘယ်လိုတုံ့ပြန်မလဲဆိုတာနားထောင်ကြည့်ဖို့ခင်ဗျားကိုကျွန်တော်တိုက်တွန်းပါတယ်။ကျွန်တော်အနေနဲ့ကတော့ဗြိတိရှ်အစိုးရနဲ့ဦးကျော်စွာမင်းကြားကအပြန်အလှန်ဆက်သွယ်ပြောဆိုမှုတွေနဲ့ပတ်သက်ပြီးခံမှန်းတာတွေတွက်ဆပြောတာတွေလုပ်ဖို့မဖြစ်နိုင်ပါဘူး။ဗြိတိရှ်အစိုးရကလူသိရှင်ကြားပြခဲ့တဲ့မြန်မာရေးဆိုင်ရာရည်တည်မှုတွေကိုပြန်လည်ထောက်ပြပြီးရည်ညွှန်းပြောဆိုတာမျိုးကိုပဲကျွန်တော်အနေနဲ့လုပ်နိုင်ပါတယ်။တန်ယုံနဲ့ကိုဦးကျော်စွာမင်းဝင်လို့မရတော့တဲ့အဖြစ်ပြက်နဲ့ပတ်သက်ပြီးပြည်ထောင်စုရရဲ့တရားဝင်ရည်တည်မှုတွေထုတ်ပြန်ချက်တွေရှိပါတယ်။အဲ့ဒီအချိန်ကနိုင်ငံရေးဝန်ကြီး Dominic Raab ဆိုရင်ဦးကျော်စွာမင်းအပေါ်မှာတော်တော်လေးချီးကျူးဂုဏ်ပြုပြောဆိုပါတယ်။ဆရာနာသိမ့်မှုကိုစန့်ကျင်တဲ့အတွက်အခုလိုဖြစ်ရတာဆိုပြီးဒီမိုကရေစီသူရဲကောင်းအနေနဲ့တောင်ရည်ညွှန်းပြီးပြောခဲ့ပါသေးတယ်။ဦးကျော်စွာမင်းဟာတတ်သည့်ပြောင်မြောက်ပါပြီတဲ့ဆိုပြီးတော့ချီးကျူးပါတယ်။အဲ့ဒီအဖြစ်ပြက်နောက်ပိုင်းပြည်ထောင်ရေးမြန်မာရေးဆိုင်ရာမူဝါဒကပိုပြီးတိုးတက်ကောင်းမွန်တဲ့ဘက်ကိုဦးတည်လာပါတယ်။ကျွန်တော်ပြောခဲ့သလိုဆရာနာသိမ့်မှုစန့်ကျင်ရည်တည်ချက်ခိုင်မာနေပြီးအာနာသိမ့်စစ်တပ်နဲ့စစ်ကောင်းဆောင်တွေသူတို့နဲ့ဆက်ဆံနေသူတွေစီးပွားရေးလုပ်ငန်းတွေအပေါ်ပြည်ထန်ချမှတ်အရေးယူတာတွေလုပ်နေတာကအထင်ရှားပါ။ဘာပဲပြောပြောသူတို့အနေနဲ့ဥကြော်စွာမင်းအပေါ်ဖိအားပေးခဲ့တာမျိုးရှိလားဆိုတာကလည်းဖော်ထုတ်သင့်တဲ့အရာဖြစ်ပါတယ်။ပြည်ထင်ဆွေးရကလည်းဒီမိကုံးအပေါ်မှာပွင့်ပွင့်လင်းလင်းမြင်မြင်သာသာဖြေဆိုဖို့လိုပါတယ်။သူတို့ရဲ့မြန်မာရေးမူဝါဒကဘာလဲဆိုတာကိုနှစ်နိုင်ငံပြည်သူတွေအပေါ်သူတို့ပွင့်ပွင့်လင်းလင်းချပြရမှာဖြစ်တယ်လို့ဦးကျော်စွာမင်းအပေါ်မှာလည်းသူတို့ရဲ့ရည်တည်မှုကဘာလဲဆိုတာကိုပွင့်လင်းထင်ရှားဖို့လိုအပ်ပါတယ်။ကျွန်တော်အာယုံစိုက်ပြောနေတာကတကယ်လို့အခုကိစ္စမှာသာပြည်တင်ဆိုးရရဲ့ရှင်းနေကြုတ်ဘက်ကဒီကိစ္စဟာအမှုမြောက်တယ်၊ရုံးတင်စစ်ဆေးကြားနာဖို့လိုအပ်တယ်လို့ဆုံးဖြတ်မယ်ဆိုရင်တော့လူသိရှင်ကြားရည်တည်ပြနေတဲ့သူတို့ရဲ့မြန်မာရေးဆိုင်ရာမူဝါဒနဲ့ဖြောင်းပြောင်ကြီးကွယ်လွယ်ဆန့်ကျင်သွားမှာဖြစ်ပါတယ်။ဆရာနာသိမ့်မှုထံကိုခါစီခံနေရတဲ့မြန်မာပြည်သူတွေကိုလုံးဝမငဲ့ကွက်ရာရောက်မှာဖြစ်တဲ့အပြင်ဒီမိုကရေစီနီးကြရွေးကောက်ခံထားရသူတွေကိုဖေရှားဖြစ်တဲ့တရားမဝင်လို့ရကျူးလွန်ခဲ့သူတွေဘက်ကနေရည်တည်ပေးတဲ့အထိပ္ပယ်မျိုးတက်ရောက်သွားမှာဖြစ်ပါတယ်။ Yeah. So apart from the politics Chris နိုင်ငံရေးတွေကိုခဏအသာထားပြီးဥပဒေကြောင့်တက်တက်ကိုကြည့်မယ်ဆိုရင်ရော Chris အခုလိုအိမ်ချမ်းမြေအငင်းပွားမှုမျိုးမှာဗြိတိရှ်ဥပဒေကဘာပြောထားလဲ။ကျွန်တော်မေကွန်းကဒီအိမ်ကိုဘယ်သူပိုင်တာလဲ။ That's a very good question and that's the key question and it's very clear to us. ဒါအင်မတန်ကောင်းတဲ့မေကွန်းဖြစ်တယ်လို့ပဲအဓိကတော့ကျန်မေကွန်းလည်းပဲဖြစ်ပါတယ်။ဥပဒေအရဘယ်လိုရှိသလဲဆိုတာကမဖြစ်မနေသုံးသပ်ဖို့လိုရဲဆိုတာထင်ရှားပါတယ်။အိုးအိမ်မြေယာပိုင်ဆိုင်မှုတွေကဘယ်သူနာမည်ပေါက်လဲဆိုတာစီစဉ်မှတ်တမ်းတင်တဲ့ British Land Registry လို့ခေါ်တဲ့အစိုးရဌာနရဲ့မှတ်တမ်းအရဒီနေအိမ်ဟာပြည်ထောင်စုမြန်မာနိုင်ငံတော်နဲ့သက်ဆိုင်တယ်လို့ဆိုထားပါတယ်။အခုလန်ဒန်မှာရှိနေတဲ့စစ်ကောင်စီရဲ့ကိုယ်စားလှယ် agent တွေဟာပြည်ထောင်စုမြန်မာနိုင်ငံကိုရောမြန်မာနိုင်ငံသူနိုင်ငံသားတွေကိုရောကုစားပြုသူတွေမဟုတ်ပါဘူး။ဒါကျွန်တော်တယောက်တည်းရဲ့အမြင်သက်သက်ကိုပြောတာမဟုတ်ပါဘူး။2020ရွေးကောက်ပွဲကိုအတိအမှတ်မပြုတ်ပဲဖျက်ပြီးဒီမိုကရေစီနီးကြရွေးကောက်ခံထားရတဲ့ခေါင်းဆောင်တွေကိုထောင်သွင်းအကျဉ်းချထားတဲ့စစ်တပ်ရဲ့လုပ်ရက်ကိုပြည်ထောင်စုအစိုးရကလည်းစန့်ကျင်ပါတယ်။ရှုတ်ချပစ်တင်ပါတယ်။မြန်မာနိုင်ငံနဲ့ပြည်သူတွေအပေါ်ကိုစားပြုသူတွေအဖြစ်စစ်ကောင်စီကိုပြည်ထောင်စုအစိုးရကလည်းအတိအမှတ်ပြုတ်လက်ခံတာမျိုးမလုပ်ပါဘူး။ဒါကုလသမဂ္ဂမျက်နှာစာမှာလည်းပြည်ထောင်စုအစိုးရကပြနေတဲ့တရားဝင်မူဝါဒနဲ့ယက်တီချက်ဖြစ်ပါတယ်။ဒါကြောင့်လန်ဒန်မှာရှိတဲ့စစ်ကောင်စီကိုယ်စားလှယ်တွေအပေါ်မှာလည်းပဲပြည်ထောင်စုအစိုးရဟာကိုယ့်ရဲ့မူဝါဒတွေကနေတွေးဖီပြီးမြန်မာနိုင်ငံနဲ့နိုင်ငံသားတွေကိုကိုစားပြုသူတွေအဖြစ်အတိအမှတ်မပြုသင့်ဘူးလို့ကျွန်တော်တို့ထောက်ပြနေတာဖြစ်ပါတယ် The case non filed to the attorney general ဘုကိစ္စဟာရှင်းနေကြုတ်စီတင်လိုက်ပြီဆိုရင်နောက်တစ်ဆင့်အနေနဲ့ဘယ်ချိန်မှာဘာတွေမြင်တွေ့လာဝယ်ရှိပါသလဲခင်ဗျာ Well there has to be a ruling and my understanding is that ရှင်းနေကြုတ်စီကိုတင်သွင်းမှုရောက်လာပြီဆိုရင်တော့သူ့အနေနဲ့အမှုမြောက်မမြောက်ဆုံးဖြတ်ရမှာဖြစ်ပြီးကျွန်တော်နားလည်သလောက်ဆိုရင်တော့6လအတွင်းမှာဆုံးဖြတ်ပေးရမယ်တာဝန်ရှိပါတယ်အမှုမြောက်မမြောက်ဆိုတဲ့ဆုံးဖြတ်ချက်အစားအချင်းထပ်တိုးတဲ့ဆုံးဖြတ်ချက်မျိုးချမှတ်တာလည်းလုံကောင်းလုံနိုင်ပါ रे အခုလက်ရှိအခြေအနေအပေါ်ကျွန်တော်နားလည်ထားသလောက်ကတော့ရဲတပ်ဖွဲ့ဘက်ကအမှုကို Crown Prosecution Service အတူကောက် CPS လို့ခေါ်တဲ့အစိုးရတရားစွဲဌာနကိုလွှဲပေးလိုက်ပြီဖြစ်ပါ रे
CPS ကလည်းရှင်းနေရုံယုံစီကိုအခုကျွန်တော်တို့စကားပြောနေချိန်မှာတင်းနှင်းပြီးဖြစ်မနေရင်တော့တိတ်မကြခင်မှာတင်းတော့မှာဖြစ်ပါတယ်။တို့ကျွန်တော်ပြောခဲ့တယ်လို့ရှင်းနေချုပ်ကဒီတိုင်တန်းချက်ဟာယုံတင်စစ်သည်မစစ်သည်ဆိုတဲ့အပေါ်ဆုံးဖြတ်ချက်ချမှာဖြစ်ပြီးတော့6လအတွင်းမှာရှင်းနေချုပ်စီကဆုံးဖြတ်ချက်တစ်ခုခုထွက်လာဖို့ရှိပါတယ်။ဦးကျော်စောမင်းရဲ့ရည်တည်မှုကိုကြည့်ရောအခုပံမဲ့နေမှာဆက်ပြီးနေထိုင်နေတဲ့လုပ်ရက်ဟာဘယ်သဘောထားအပေါ်မှာအခြေခံပြီးနေထိုင်တာမျိုးလဲ။ဘာကြောင့်နေထိုင်နေရပါလဲခင်ဗျ။ကျွန်တော်တို့တော့ဟိုဟာကစပြီးတော့ဖြစ်ခဲ့ရဒါတော့ကျော်စုနဲ့တမနာကြီးပေါ့လေလှုပ်ပေးဖို့လှုပ်ပေးဖို့ဆိုတော့လေကျွန်တော်တို့အားလုံးဟိုဟာဖြစ်လို့ရှင်လားနိုင်ငံရေးကျင်းသားတွေအားလုံးပါတော့ပေါ့သူကခေါင်းကလွှင့်အကုန်ပါမှာနောက်တကဗမာပြည်ရဲ့ရှေ့အဲညံ့ညံ့တာရတဲ့ခီးအတွက်ကိုညှိနှိုင်းဆွေးနွေးဖို့ကျွန်တော်ဒီလမ်းကြောင်းတော့တော်တာပါဟိုကျွန်တော်တို့ကတန်တမာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဟိုတိုက်တာခိုက်တာကျွန်တော်တို့ကအဲ့ဒါမျိုးတော့ဟိုကျွန်တော်ကပြောလို့မရဘူးဒီမှာတန်တမာရေးရာပြောတဲ့အချိန်မှာအာဆီယံတို့ UN တို့ဘာလို့ပြောတာဒီလိုပဲသွားတာပဲလေဟိုအာဆီယံတို့ပြောတာတကြဖြတ်ကြလို့ပါမပြောတာ UN ကလည်းဒီလိုပဲပြောကျွန်တော်တို့တန်တမာလောကမှာလည်းဒီလိုစကားမျိုးပဲကျွန်တော်သုံးလုံးရတာဟုတ်အဲ့ဒါပါအဲ့တော့ကျွန်တော်တို့အဲ့လိုပြောတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟလာတမျိုးထင်တဲ့လူလေထင်မှာပေါ့လေသို့တော်လေကိုယ်လမ်းကြောင်းနဲ့ကိုယ်သွားတော့ဒါပေမဲ့ကျွန်တော်တို့ကညီမန်းချက်ကတော့မြန်မာနိုင်ငံဖြံ့ဖြိုးတရားလှပဖို့ပါပဲဟုတ်တယ်လားဒါအားလုံးကဒီလမ်းကြောင်းတော့ရတော့အဲ့တော့ဒီနေမှာဆက်ပြီးနေထိုင်ခြင်းရဲ့အကြောင်းပြချက်ကတော့ဒီလိုမျိုးဒီနိုင်ငံရေးသဘောတူမှုတစ်ခု settlement တစ်ခုမရသေးသေးတော့ဆက်ပြီးကျတော့ဒီအိမ်မှာဟိုဒါဒေါ်အောင်ဆန်းစုကြည်တို့ခေဦးဝင်းမြင့်တို့ခေတုံကခန့်ထားတဲ့တမတ်တယောက်ရဲ့နေထိုင်ခွင့်ရှိတယ်ဆိုတော့ရည်တည်မှုမျိုးနဲ့ဆက်လက်နေနေရတာခင်ဗျ။ဒါလည်းဥစ္စာဟိုပါပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီအိမ်မှာနေတဲ့အကျွန်တော်အိမ်ဆောင်နေတယ်လေဟိုကျွန်တော်ကဟိုလွှဲပေးဖို့အစဉ်သင်ပါမယ်အဲ့တော့လွှဲပေးဖို့စဉ်းစားဆိုတော့လေအင်္ဂလိပ်ဆိုတာသူတို့လာအတိမပြူတဲ့အဆိုအရသူတို့အတိမပြူတဲ့အတ္တမကြီးသူတို့ဘီရင်ဘီရင်ကြီးကိုခန်းတော်ပေးနိုင်တဲ့အတ္တမကြီးတရားကိုရောက်လာတယ်ဆိုရင်ကျွန်တော်ကတော့ပို့ပြီးတော့ပျော်တော့ဗောဗျာပေးပြီးတော့ကျွန်တော်လည်းထွက်သွားရမှာပဲကျွန်တော်ကဒီမှာကျွန်တော်အိမ်လည်းမဟုတ်ဘူးကျွန်တော်နေဖို့လည်းအဆင်ဖြစ်ပါဘူးဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်ဆိုလိုတော့အခုလောလောဆယ်မှာမြမပီဆိုင်ရာပန်အမတ်ရာဘူးနေရာတက်တက်နေတဲ့အတွက်ကြောင့်တမကြီးကဆက်ပြီးနေနေတယ်ဆိုတဲ့အထိပ္ပာယ်ပေါ့ခင်ဗျမဟုတ်ပါဘူးကျွန်တော်ကခုနပြောအိမ်ဆောင်မှာပဲသမကြီးရလုံးဝပေါ့သမကြီးဆိုတာကတော့ဥစ္စာပေါ့နော်အစိုးရတရားကနေပြီးအတိမပြည့်တဲ့တရားကိုလွှတ်အောင်ပေါ့လွှတ်တဲ့ဟာကိုလည်းလက်ခံတဲ့နိုင်ငံဥပမာ UK ဆိုလို့ရှိရင်ဘီရင်ကြီးရှိကိုအခုချိန်ဘီရင်ကြီးကိုခန့်တော်ပေးရအောင်ဒါမှနိုင်ငံအတိမပြည့်တော့ကြာတော့အင်္ဂလိပ်ကအခုစစ်တပ်ကနေပြီးတော့သမကြီးလွှတ်လို့ရှိရင်အင်္ဂလိပ်ကအဲ့လိုလက်ခံနိုင်လားဆိုတော့လေဒါအမေကတခုဖြစ်နေတာပေါ့ဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်အခုကိုယ့်ရဲ့ဒီဥပဒေကြောင်းမှာလည်းကိုကတိုင်ပင်ရမယ့်အရှိန်အဖွဲရှိနေတယ်လက်ရှိမှာလည်းဒီရဲအဖွဲနဲ့ကိုကအင်တာဗျူးလုပ်ထားတယ်ဆိုတော့ကြတော့ဒီအမှုကိစ္စကဘယ်လိုမျိုးဥတည်နေလဲလို့နားလည်ထားလဲခင်ဗျ။အစိုးရကတော့ဖြစ်လာမယ်ဆိုရင်ကျွန်တော်ဟိုထောင်ချမှာပေါ့ပြီးလို့ရှိရင်တကူဖြစ်မှာပေါ့ထောင်ချလို့ရှိရင်လည်းကျွန်တော်လည်းဟိုတကားအမြတ်ဝိရဏရောက်တယ်လို့သဘောထားမှာပါလေသူတို့အင်္ဂလိပ်ကထောင်ထဲမှာသူတို့ဘယ်လိုကျွေးဝင်နေလဲကျွန်တော်သိသွားတော့ပေါ့ကိုလိုက်အပါဝင်ပြီးသားစုအနေနဲ့ဒီဟိုစိတ်ပိုင်းရုပ်ပိုင်းဆိုင်ရာကျမ်းမာရေးအချင်းတွေရောဘယ်လိုရှိပါလဲခင်ဗျ။ကောင်းပါတယ်ဒါတော့ကျွန်တော်ကဒီလမ်းကတော့ကျွန်တော်ယူရလမ်းမဟုတ်ဘူးလေဖြစ်လာတဲ့လမ်းကိုရှောက်ရဲဆိုခံနိုင်ရှိရမှာဘယ်ရာပဲလို့ pressure တွေကတော့ရှိတာပေါ့ဒါကဘယ်လိုမျိုးကုလုပ်မလဲဘယ်လိုမျိုး handle လုပ်ပုံပေါ်မှာမူတည်တာပေါ့ဟုတ်တယ်လားဟုတ်ပါတယ်ဆိုတော့ဦးကျော်မိုးထွန်းဟို UN မြင့်လက်ဆောင်မှာသူကနေပြောကျွန်တော်သူ့ရဲ့ရည်တည်မှုကိုဖော်ပြပေးခဲ့လို့ပေါ့လေဒီဦးကျော်စောမင်းဆိုတဲ့ UK မှာ2021နိုင်ငံရေးအပြောင်းလဲမှာကိုဘယ်လိုရည်တည်လဲဆိုတာဖော်ပြခဲ့တယ်ဆိုတော့ဒီနောက်ပိုင်းမှာရောဒီကာလတော့ရှော့မှာရောဒီနိုင်ငံရေးကိုယ့်ရဲ့ရည်တည်မှုငယ်ပတ်သက်ပြီးတော့ဘာတွေဖော်ပြနေရမျိုးရှိပါလဲဒါမှမဟုတ်လေအများပြည်သူကိုယ့်ရဲ့နိုင်ငံရည်တည်မှုကတော့ဘာပါလဲဆိုတာပြောချင်ပါလေအော်ကိုကျော်မတော်တော့လေသူ့ဟာသူလှုပ်လှုပ်နေတာပဲလေသူတို့လည်းယူမှာစူးစမ်းနေတာကျွန်တော်လည်းဒီမှာကိုနေနေတဲ့အချိန်မှာဒီဟာကနေတိုင်းကျွန်တော်ရင်ဆိုင်နေရတဲ့လှုပ်ပဲလေမနေ့မိုးလင်းရစားညာခေရလာဒီရာတွေဖြည့်ရှင်းရတယ်လာပြီးတော့နောက်ရှက်တာတွေရင်ဆိုင်ရတယ်ဒါကလည်းကျွန်တော်နိုင်ငံရေးရည်တည်ချက်နဲ့ကျွန်တော်လှုပ်နေတာပဲလေဟိုတော့တော်ရလမ်းကြောင်းတာမတူတော့ဘာနိုင်ငံတော့တူတူပါပဲဟိုဒါကတော့ကျွန်တော်တို့ကဆက်လို့ရမယ်လှုပ်ဖြစ်တဲ့အတွက်ကြောင့်မလို့ဘလို့တော့ပြောမလဲဟိုရက်လို့တော့မရတော့ဘူးနော်ဒါရီရောလည်းလည်းမြို့မြမပန်ယုံကိုပါမကလည်းလည်းမြောက်ပိုင်းကမြမပန်မတ်တို့နေထိုင်ရာတမိုးကြီးဆိုင်ကိုပါပြန်လဲထိန်းချုပ်နိုင်မှုစစ်ကောင်စီဘက်ကလှုပ်ဆောင်နေတဲ့ပုံမူတည်ပြီးဥပဒေကြောင့်နိုင်ငံရေးရှုထောင့်မျိုးစုံကနေအသေးစိတ်ဆွေးနွေးခဲ့တာဖြစ်ပါတယ်။နောက်သတင်းပတ်တွေမှာလည်းချိန်တရောက်အကြောင်းချင်းရီပေါ်ဆက်လက်ပုံသက်သွားဦးမှာပါ။ BBC ရဲ့သတင်းတွေကို www.bbcburmese.com မှာလည်းဝင်ရောက်ကြည့်ရှုနိုင်ရပါတယ်။ဒါ့အပြင် Facebook, X,YouTube နဲ့ Instagram တို့လို social media platform မျိုးစုံမှာလည်း BBC မြန်မာဝိုင်းရှိနေပါတယ်ခင်ဗျာ
်